2019ခုနှစ်ဧပြီလ1ရက်မှာကျင်းပမယ်ဂျားပြည့်ရွေးကောက်ပွဲအတွက်ပဲခူးရိုက်ဒေသကြီးလစ်လက်အမျိုးသားမဲဆန္ဒနဲ့အမှတ်၄နယ်မြေတွေဖြစ်တဲ့ကျောက်တကားမြို့နယ်နဲ့ညောင်လေးပြည်မြို့နယ်တွေမှာပဲခူးရိုက်ဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရဲ့လုပ်ငန်းဆောင်မှုလိုအပ်ချက်တွေကိုဆွေးနွေးဖို့အတွက်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးထွန်းကင်နဲ့ပဲခူးရိုက်ဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲအဖွဲ့ဝင်တွေဟာနိုဝင်ဘာလ23ရက်ကပဲခူးရိုက်ဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ရုံးမှာတွေ့ဆုံပါတယ်ရွေးကောက်ပွဲကော်မရှင်ရုပ်ွက်တွေအလုံးကိုမှာကြားသလိုပဲခူးရိုက်ကော်မရှင်ရုပ်ွက်ကိုလည်းနိုင်ငံရေးပါတီတွေကိုဗတ်မလိုက်ပဲတရားမျှတစွာဆောင်ရွက်ဖို့မှာကြားပြီးရွေးကောက်အဖွဲ့ဝင်တွေပါတီတွေနဲ့ပြည်သူတွေကိုယုံကြည်တာကြောင့်ဂျားပြတ်ရွေးကောက်ပွဲမှာမမှန်ကန်ကန်ဖြစ်လိမ့်မယ်လို့ယုံကြည်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးထွန်းခေကပြောပါရယ်ဘယ်သူ့ကိုမှဗတ်မလိုက်နဲ့ပြည်သူအကျိုးတက်ဖြစ်ပေသည်ဘယ်ပါတီကိုမှလည်းဗတ်မလိုက်နဲ့နော်မမှန်ကန်ကန်ဖြစ်စေရမယ်လို့ခုနငကိုရလည်းနန်းညွန်ခဲ့တာတွေရှိပါတယ်ကော်မရှင်ကွဲတွေကိုအခုလည်းတို့ဆက်လက်ပြီးလမ်းညွန်တာပါပဲဒီမှန်မှန်ကန်ဖြစ်ရမယ်ဆိုတာတို့ကော်မရှင်ကွဲတွေအားလုံးကိုလည်းယုံကြည်ပါတယ်ပါတီတွေကိုလည်းယုံကြည်ပါတယ်ပြည်သူတွေပေါ်မှာလည်းယုံကြည်ပါတယ်ဒါကြောင့်မှန်မှန်ကန်ကဖြစ်မယ်လို့လုံးဝယုံအိဒါရရောက်ဒေါ်တူဒေါ်စနစ်နဲ့မဲစရေးကောက်ယူရမှာအိမ်ရှိပေမဲ့လူမနေတာအသက်18နှစ်ပြည့်ပြီးပေမဲ့မှတ်ပုံတင်မရှိတာကျူးကျော်အိမ်တွေကိုစရေးကောက်ယူဖို့ခက်ခဲတာစတဲ့အခက်ခဲတွေရှိပေမဲ့ပုံစံတင်နဲ့မဲစရေးကောက်ယူရမှာတော့ညောင်လေးပင်မြို့မှာတရားရဂိုင်တို့ PCB ကြောက်တကားမြို့မှာ90ရဂိုင်တို့ PCB ဖြစ်တယ်လို့ဘကိုရိုက်ဒေတာကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌဦးဝေးပေါင်ကပြောပါတယ်ပဲခူးရိုက်ဒေသကြီးရဲ့တွင်2015ရွေးကောက်ပွဲမှာရွေးချယ်ခံရတဲ့လွတ်တော်ကိုယ်စားလှယ်တွေရဲ့နတ်ညောင်လေးပြည်နယ်ကျောက်တကားမြို့နယ်တို့ပါဝင်တဲ့အမျိုးသားလွတ်တော်မဲဆန္ဒနယ်အမတ်လေးကဒေါက်တာဝင်းမြတ်အေးမှပြည်အောင်စုအစဉ်ဝင်ကြီးရဲ့ဖြစ်လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရချက်သားရေးဝန်ကြီးဌာနမှတာဝန်ထမ်းဆောင်ရတာကြောင့်အမျိုးသားလွတ်တော်မဲဆန္ဒနယ်အမတ်လေးမှလေးလက်မဲဆန္ဒနယ်ဖြစ်ပြီးဂျားပြည့်ရွေးကောက်ပွဲမှာပြည်လဲရွေးချယ်မှာဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုပဲခူးပြည်တို့မှအောက်စီသူဖြိုးကပေးပို့တာဖြစ်ပြီးကျမအီဖြိုးဝေကတင်ဆက်ထားတာပါ